အရမ်းမိုက်တာပဲเนาะလုံးဝဆွဲဆောင်မှုအရမ်းရှိတာဟယ်လိုဒီနေ့ကတော့ကွာဈေးမှာရှိတဲ့အတုပ်လေးသွားစားမှာပေါ့နော်အရန်စားချင်လို့ပါဒီဆိုင်လေးကလည်းအရန်ကိုကုန်းနာမြန်ပါတယ်ဆိုင်လေးနာမည်ကဒီမှာအုံထဆိုဆိုင်လေးဖြစ်ပါတယ်နော်အဲ့ဆိုင်လေးကလေအတုပ်စုံလေးကအရန်စားကောင်းတာပြီးတော့မုတ်တီလေးဆိုလည်းအရန်ကောင်းတာပဲပေါ့နော်အခုဆိုရင်တမိုးတုပ်ကလည်းမရတော့ဘူးအဲ့တကြောင်မလို့အစုံတုပ်လေးဝယ်စားလိုက်တယ်အစုံတုပ်လေးရဲ့မုတ်တီလေးကိုငဖယ်လေးနဲ့ချင်းဆက်လေးစားလိုက်တာပေါ့နော်ဒီဆိုင်လေးကဝါစင်းမှာဆိုညနေ3နာရီခွဲကနေစဖွင့်တယ်လို့ပြောတာပဲဒါပေမဲ့ဒီနေ့ပိတ်ရက်တူကိုရီးယား4နာရီလောက်သွားစားတော့မှဆိုင်ရမရှိတော့ဘူးဘာမှမရှိတော့ကိုစားချင်တာမရှိတော့ကိုကတကယ်တင်မောတီတုတ်ပြီးအရင်ဆက်ကောင်းတာအဲ့ဒါလေးကိုလုံးဝ favorite ပဲစားချင်တာမရှိတော့ဘူးပေါ့နော်အခုအားကြောင့်မလို့အစုံတုံးလေးပဲအရင်စားလိုက်ပါတယ်ချင်းဆက်လေးနဲ့ရဲစားလို့ကောင်းတာပြီးတော့သူ့ရဲ့မုတ်တီဟင်းရည်လေးကလည်းအရန်မိုက်တာပဲနော်လုံးဝဆွဲဆောင်မှုအရန်ရှိတာပဲဒါကြောင့်မလို့ဒီမုတ်တီတို့အတုံးလေးကြီးစားခြင်းနေဆိုရင်ဒီအုံထဆိုတဲ့ခွာစရာဆိုင်လေးမှာသွားစားကြည့်နော်ကျမကတော့မကြည့်ပါအောင်စားခြင်းလို့အားခြင်းလို့အမြင်လေးနဲ့တန်းကြာလို့ဒါလေးကတော့စားလို့ပြီးတော့ပါပြီနော်ဆုံးဖြတ်ကြည့်ပေးတဲ့ကျေးဇူးတင်ပါတယ်ဘိုင်ဘိုင်သွားစားဖို့လည်းမမေ့နဲ့နော်